Hey yo, see y'all boy leader team, man. Yeah, I got a little story for you. Listen, okay? 진이 진이케도 묵게지비 진이케도 깨지는 지친 소리 약과 자임 심이케 불타게진 소리 멜레 트윈도 세일 바케미래도 나리야오데 지친 송 아버와구 진이케 구미에랭고 풍산 누야 정답부수 바오마데 전어소 나진이자 에디디젤레 가오마데 땅게진 소리 부루맘시부 뚜예 짜오마레 냐니수르미두 사야데 과교사 가오마데 나이마 욕신지임 차이다 캔소 쪼찌데 니차이도 누바하모바네드 캔토로 지네 니뼈도 주신 립이 샤오레 자레 벽거지베 인가미바디 띠러 도니야구 소프라띠데 나춘에 띠비 ကျော်လေးဖိုက်တာတဲ့နင်းနဲ့ပတ်သက်လာရှိကပတိဘူးငါကရိုက်မှာပဲငါပြောနေနားဘူးဝေဘူးနင်းတော်တော်ခိုက်တာတဲ့ငါရိုက်ဖို့ရှူလာတဲ့ဒုံးနဲ့လားငါကိုရိုက်ပါကဲငါချိုက်တဲ့ပြောတဲ့ရှုံလေးမဟုတ်ဘူးစုပြီးဝေပေးတာပဲတန်ရော့စင်မိသားစင်တစ်ခုချစ်ဘဒူကဝေပေးမှလင်းနေပေးမှရှိတဲ့တကယ်ချင်းတန်ရော့စင်ကိုဖဲမဲ့တွေးပါနဲ့ချစ်တယ်လို့ပြောချင်တာဟာနားပိတ်ပြီးတော့ပဲပြေးတာလေငါကိုနင်
다 sex 소리 소버스 항아리 내고 생차로 봐 생차로 내 니에 난 니비야제 생차로 내 니에 난 니비야제 별로 뽕산 별로 추구래 생큐 도와주래 뒤침해 생차로 내 니에 난 니비야제 생차로 내 니에 난 니비야제 내 진짜 보래 침라 내는 라우더 비드 나빈 바래 시시시야 ကတရားလေတခါလေးကြတော့ပြီတဲ့အเจ้าကတူတူဖီးပြီးတော့တုံးလေးရောက်လို့ယူနေတဲ့ပထမနဲ့မမြတ်ဖီးတကယ်နားတန်ငယ်အเจ้าမနေပင်းနာကပဲကိုမကမသွားခြင်းငယ်သူတရားနဲ့ချာရှိပါလိထားနေပဲသူကောင်းလေးပဲလောက်ချောချောသူကျွန်တော်ကိုကြွားခြင်းတဲ့တက်တရားနဲ့ချာသူအသေးတွေခွဲနေတဲ့သူမြတ်ဝန်လာလာလေးမမြတ်ရေမိုးတွေရွှဲနေခဲ့ဒီတက်ဖာရှိတဲ့ဖို့တာနေပဲထက်ငါရုံတယ်မဟုတ်ပါနဲ့တော့ဟာနဲ့အလားတပ
ချာချာဖြစ်စည်းပေးမနေပျော်ရပြီးတာပဲစိတ်ချလုံးငနေရဲ့နာနေပြရစေစိတ်ချလုံးငနေရဲ့နာနေပြရစေဘယ်လိုပုံစံဘယ်လိုချိုးလဲဆန်ပြသွားချိုးတဲ့ဒီချင်းပဲစိတ်ချလုံးငနေရဲ့နာနေပြရစေစိတ်ချလုံးငနေရဲ့နာနေပြရစေနေချင်းတပိုးတဲ့ချင်းရနေနေလောက်တော့ပြီးမှသင်ပါတယ်စိတ်ချလုံးငနေရဲ့နာနေပြရစေစိတ်ချလုံးငနေရဲ့နာနေပြရစေဘယ်လိုပုံစံဘယ်လိုချိုးလဲဆန်ပြသွားချိုးတဲ့ဒီချင်းပဲစိတ်ချလုံးငနေရဲ့နာနေပြရစေစိတ်ချလုံးNe chin ta bo de chen ya ne ne lao do pi na tin ma de Tige tige